တန်တရာထဲမှာသူများမကြည့်နဲ့ကိုယ့်ကိုယ်ကိုလည်းပြန်ကြည့်မယ်ဆိုရင်တို့ဘယ်ကိုခྱི་အကျင့်ကျင့်သွားခဲ့တယ်လဲဟုတ်လားတမန်အရသမားကတော့ပြောပါဘို့ရန်ကုန်နေတဲ့လူကလည်းတို့မန္တလေးခဏခဏရောက်တယ်ဟုတ်လားဟိုခဏခဏရောက်တယ်ဒီခဏခဏရောက်တယ်နဲ့ခྱི་သွားတာပြောကြမှာပဲနော်သို့သောတန်တရာခྱི་နဲ့ပြောမယ်ဆိုလို့ရှိရင်မှတ်ဖို့ရတာဂတိ၅မျိုးဆိုတာအရင်မှတ်လိုက်လူတွေသွားနေတဲ့လမ်းကြောင်းကြီး၅ခုရှိတယ်သို့မဟုတ် destination ခྱི་သွားတဲ့နေရာဘာဌာနရှိတယ်ဂတိ၅ပါးလို့ခေါ်တယ်အဲ့ဒီဂတိ၅ပါးကဘာတုံးဆိုလို့ရှိရင်និရယဂတိတဲ့ငရဲဘုံငရဲဘဝဟုတ်ကဲ့လားပြီးတဲ့အခါကျတော့တိရိသာနာဂတိတရိษံဘုံတရိษံဘုံဝပေတဂတိပြိတ္တာဘုံပြိတ္တာဘဝနဲ့မနုဿဂတိလူဘုံလူဘဝဒေဝဂတိနတ်ဘုံနတ်ဘဝလမ်းကြောင်းကြီး၅သွဲခྱི་သွားရဌာန၅ဌာနရှိတယ်ဗောကဲကောင်းပြီလူသားတယောက်အနေနဲ့ကြည့်ညမပြေမှာလူဦးရေတန်ပေါင်း90ကျော်ရှိတယ်အဲ့ဒီသံပေါင်း90ကျော်သောလူတွေဟာဘဝခྱི་ထွက်ကြပြီဆိုလို့ရှိရင်ဘယ်ကိုသွားတာများတယ်လဲဆိုတာမြတ်စွာဘုရားဒေသနာတော်နဲ့ကြည့်ရအောင်သူများနိုင်ငံတွေအသာထားကိုယ်နိုင်ငံကိုယ်ပဲကြည့်ဟုတ်ကဲ့လားမြတ်စွာဘုရားကဒီဒေသနာတော်ကိုဟောတော့မယ်ဆိုတဲ့အခါမှာတပည့်အောင်မှထိုင်ရင်းကနေပြီးတော့ရည်ကြီးပေါ်ကမြုံမုံကလေးတွေမြေမုံကလေးကိုယူပြီးတော့လက်သေးကုန်မတင်လိုက်တင်ပြီးတဲ့အခါမှာအနီးနားမှာရှိတဲ့ရဟန်းတွေကိုလက်တွေ့ပြတဲ့အနေနဲ့ကြီးငါလက်သေးကုန်မှာရှိတဲ့မြေမုံကလေးရဲ့ဟောဒီကဘာမှာရှိတဲ့မဟာပရိဝီမြေကြီးရဲ့ဘယ်ကများတုံးဆိုအရှင်ဘုရားတဲ့အရှင်ဘုရားလက်သေးပေါ်ကမြေမုံလေးကပြောမပြောပါတော့အောင်နည်းနည်းလေးပါကဘာမြေကြီးနဲ့နှိုင်းစာလို့မရတော့အောင်ကဘာမြေကြီးကများပါတယ်လို့ဒီလိုဟောတာနော်ဒီလိုဖြေတဲ့အခါမှာမြတ်စွာဘုရားကပြောတယ်အဲ့ဒီတိုင်မှတ်ထားကြတဲ့ကြည့်နော်လက်သေးခင်ပေါ်ကမြေမုတ်ရယ်ခြံတဲ့မြေကြီးပေါ်ကမြေမုတ်အဲ့ဒီတိုင်မှတ်ထားကြတဲ့လူဘဝကတည်ပြီးတော့လူဘဝပြန်ဖြစ်တဲ့လူကအဲ့ဒီလက်သေးခင်ပေါ်ကမြေမုတ်လောက်ပဲရှိတယ်ဟုတ်ကဲ့လားဘဝခྱི་ကိုသွားတဲ့အခါမြမပြေမှာတန်ပေါင်း90သောလူတွေဘဝခྱི་ကိုတွားကြပြီဆိုလို့ရှိရင်လူဘဝကနေလူဘဝပြန်ဖြစ်တဲ့လူဟာအဲ့ဒါလောက်ကလေးပဲရှိတယ်။ဟုတ်ကဲ့။အဲ့ဒါလောက်ကလေးပဲရှိတယ်။တကမာလုံးနဲ့ခြုံကြည့်မယ်။အမတန်မှလူဘဝကနေလူဘဝပြန်ဖြစ်တာလူသေးလူဖြစ်အလွန်ကိုနဲတယ်။ဟုတ်ကဲ့။မရှိဘူးလို့တော့မပြောဘူးရှိတယ်အလွန်ကိုနဲတယ်။ဘလောက်ထိနဲတုံဘလောက်ထိနဲတုံဆိုရင်ဖခင်ရဲ့လက်သေးကုန်ပေါ်ကမြုံမုံလေးလောက်ပဲရှိတယ်ဒါဘသူနဲ့နှိုင်းရှင်ပြောတာတုံးဆိုကဘာမြေကြီးပေါ်ကမြေနဲ့နှိုင်းရှင်ပြောတာနော်အဲ့ဒါကအမတန်နဲတယ်တဲ့ဒါဖြင့်ဘာတွေကများတုံလူသေးပြီးရင်ငရဲကြတာအများလူသေးပြီးတော့တရိษံဖြစ်တာများလူသေးပြီးတော့ပြိတ္တာဘဝရောက်သွားတာများတခါလူသေးပြီးတော့နတ်ဖြစ်တာရောဆိုအဲ့ဒါလည်းနဲတယ်လူသေးပြီးလူဖြစ်တာလည်းနဲတယ်လူသေးပြီးတော့နတ်ဖြစ်တာလည်းနဲတယ်ဟိုနဲเสียอาชิဘာလို့လဲဆိုနတ်ကလူတဲ့အစင်မြင့်သွားတာကိုအဲ့တော့လူသေးလူဖြစ်တာကရာခိုင်နှုန်းတိရာခိုင်နှုန်းသို့မဟုတ်နှိရာခိုင်နှုန်းဆိုလို့ရှိရင်လူသေးပြီးနတ်ဖြစ်တာじゃတိရာခိုင်နှုန်းပေါ့ဒီလိုပြောလို့တာပေါ့ဟုတ်ကဲ့လားအေးလူဘဝကတည်ပြီးတော့ငရဲကြသွားတဲ့လူတွေကအများစုလူဘဝကတည်ပြီးတော့တရိษံဖြစ်သွားတာတွေကအများစုမယုံမရှိနဲ့လေလူတွေကစားတောင့်နေတာတနေ့နဲသလားတတ္တဝါတွေလူစားတဲ့တတ္တဝါတွေမနဲဘူးတော့လူမစားတဲ့တတ္တဝါတွေအများကြီးရှိသေးတယ်အဲ့တော့တရိษံဘုံဘဝဆိုတာနဲရမှာမဟုတ်တာဟိုအဲ့ဒါကြောင့်လို့မြတ်စွာဘုရားဘဝခྱི་သွားတို့ရဲ့အ ਨੇ အများကိုတွက်ချင်လိုက်တဲ့အခါမှာတဲ့
Lu te viro lupsita ye, lu te viro napsita, madama nere, lu te viro nghe chadware, lu te viro pjeta pjete, lu te vi tre samsete, eda la pumiare. Hogal. Ta lune pade viro pjoa. Ke nane pade vi pjoja onto. Napjega nadari, nadamiri, napje yao nijan. นั่นนี่แหละตะนี้จ้ะรอเตยดาเว้ยตะดั้นสิโลษิเนาะตรัวเตยบงเตยนี่หลูฤเนี่ยไม่ตู่ดาฤสิเตยฤฤเนี่ยตัวเตยบงเตยนี่ไม่ตู่ดาฤสิเตยฤฤฤก็รอหลูฤเตยบงเตยนี่อ่ะตะမျိုးบ่เนาะตะดั้นกုံโลเตยดาโรกังกုံโลเตยดาโรณမျိုးลงกုံโลเตยดาโรอุปิสิริกากันเนี่ยเตยดาโรนั่นจ้ะรอบ่ารู้ซะโลษิ สิทธิ์ซวยเลยตีลูกพี่ก็ลูกฤทธิ์ตีมั้ยဆိုရင်တော့စိတ်ဆိုးလို့သိရင်တော့လူတော်ကြမှာမဟုတ်เนาะအဲ့တော့နတ်တွေကသူအချိန်မှန်စားရတယ်အချိန်မှန်မစားလို့အပျော်ကျူးပြီးတော့အချိန်လွန်သွားလို့ရှင်နတ်ခန္ဓာကိုကလောင်ကျွမ်းသွားလောင်ကျွမ်းသွားတော့ငြင်းငြိမ့်သွားတယ်လို့ပဲဟုတ်ခဏ นัตติยินเนาะขณะโกก็อมตะนุติด้วยจังตัวเปี่ยวตัวอลองนี้တော့ไม่จันเยผู้นากะอมตะมานุโลเอ้สิทธิ์ซวยยินเตยเลยสร้านัตติยะตะคะตะคะจ้ะတော့ลูฤดิโลเวมะนาโลสิทธิ์ดิสิอุปมาเมนัตตาตะหยอกก็หนีพี่တော့ตู้เยสีเซ็งองค์สาฤเนี่ยชื่อก็หนีพี่တော့ฉันยันฤเนี่ยจ้วๆวงๆตั้ว ตั้วတော့နောက်ကမြင်တဲ့နတ်ကအမြင်ကတ်တယ်ဒီကောင်ကကြွားဆောင်ကြွားဆောင်နေပေါ့လူတွေလိုပဲသူကကြွားဆောင်ကြွားဆောင်လုပ်ရင်မကြိုက်ဘူးကြွားဆောင်ကြွားဆောင်လုပ်တယ်လို့ဆိုပြီးတော့ညဆောင်ထိုးကြည့်ညဆောင်ထိုးကြည့်တော့ဟိုလူကလဲလူဆိုတာမကြိုက်ဘူးဆိုတာမသိတာဘူးလားလူမြင်လိုက်ရင်ကိုယ့်အပေါ်မှာကြည်သလားမကြည်ဘူးလားဆိုတော့ညဆောင်ထိုးကြည့်တယ်မျက်နှာကြောတင်းနေငါ့ကိုမကြည်ဘူးဆိုတော့မသိ
ကြီးကနေပြီးတော့အမြင်ကတ်တာနဲ့ကြည့်လို့ရှိရင်ဟိုနတ်သားကလည်းတိတယ်တိတော့ဘယ်လိုပြန်ပြောဘယ်လိုပြန်လုပ်တော့ဆိုငါကံနဲ့ငါလာတာမင်းနဲ့ဘာဆိုင်တော့ဆိုတဲ့အတွေ့အကြုံတွေဝင်လာတယ်အဲ့ဒါလို့ဆိုပြီးတော့ခုနတ်သားကလည်းပြန်ပြီးတော့မျက်ဆောင်ထိုးတယ်ဒီနတ်သားကလည်းပြန်မျက်ဆောင်ထိုးမျက်ဆောင်ထိုးရင်ထိုးရင် ဒီရောက်နေတယောက်ရိုက်တာနဲ့ထားတော့မဟုတ်ဘူးနှစ်ယောက်စလုံးသေးသွားကြဟုတ်ကဲ့အဲ့ဒါကိုမနှောပရောတိကနတ်လို့ခေါ်တယ်စပေးတယ်စိတ်နဲ့ဖြစ်မာတာနဲ့သေးသွားကြတာဒေါသထွက်လို့သေးတယ်နတ်တွေရှိတယ်အဲ့တော့နတ်သေးပုံသေးနေရအဲ့ဒီပုံစံနဲ့သေးတယ်ကောင်းပြီအဲ့ဒါလို့သေးသွားတဲ့နတ်ဘယ်ကိုရောက်တော့နတ်သေးပြီးတော့နတ်ပြန်ဖြစ်ထားရဲ့နတ်သေးပြီးတော့လူဖြစ်ထားရဲ့အမတန်မှနဲတယ်တ
ဖြစ်တာများတယ်ဟုတ်ကဲ့လားဖြစ်တာဖြစ်သွားတာကများတယ်ဟောဒီစင်ရွတ်တော့လေအဲ့ဒီတိုင်းပဲဖြေထွက်တယ်ကဲကောင်းပြီဒါဖြင့်ငရဲဘုံသွားကြည့်ငရဲသာဥယျာအမြဲတမ်းပြည့်ညံ့နေတာငရဲသာဥယျာအမြဲတမ်းပြည့်ညံ့ဘယ်တော့မှရော့သွားတယ်လို့မရှိဘူးအဝိစီဆိုတဲ့အဓိပ္ပာယ်ကအဲ့ဒါပြောငရဲခံတဲ့တတ္တဝါတွေဟာ တဦးနဲ့တဦးဒီလိုထိပြီးတော့နေရတာနှစ်ယောက်ချားမှာဘာမှမရှိဘူးအကြမ်းလက်မရှိဘူးဆိုတော့အဝီစီဆိုအကြမ်းမရှိဘူးလို့ပြောတယ်ချားကလေးမရှိဘူးတဲ့တယောက်နဲ့တယောက်ထိနေနောက်တစ်ခုကတော့ငရဲမီးလောင်းနေတဲ့နေရာမလောင်တဲ့နေရာဆိုတော့မရှိဘူးမီးတောင်ချင်းဆက်နေတာအဲ့ဒါကတခုနောက်ဆင်းရဲဒုက္ခတွေကလည်းတလက်ဆက် ရနာရလို့မရှိဘူးအဲ့ဒီအဓိပ္ပာယ်နဲ့အဝီစီလို့ခေါ်တာเนาะအဝီစီလို့ဆိုတဲ့